သတင်းဌာနတစ်ခုနဲ့အင်တာဗျူးမှာကလေးစစ်သားဘဝအကြောင်းဖြေကြားခဲ့ရာကနေစတင်တရားစွဲခံခဲ့ရတဲ့အောင်ကိုထွေးကိုဩဂတ်လ22ရက်နေ့ကပိုထောင်မြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပါတယ်။ဖွဲ့စည်းပုံခြေခံဥပဒေစာအုပ်မှာပါတဲ့နိုင်ငံတော်တစ်စိတ်ကောင်းကို6000နဲ့နေတဲ့အတွက်ပုံမှန်9000နဲ့ထပ်မံတရားစွဲခံထားရတာဖြစ်ပြီးအမှုရင်ဆိုင်နေရတာတစ်နှစ်ကျော်ပြီဖြစ်ပါတယ်။ဒီရုံးချိန်မှာတင်သွင်းထားတဲ့သက်တည်အကုန်စစ်ဆေးပြီးတာကြောင့်နောက်လာမယ့်ရုံးချိန်မှာတော့စွဲချက်တင်မတင်အမိန့်ချမှာဖြစ်ပါတယ်။ဒီကဒီလိုတိစောက်နေနေမှာရဲလက်ဆွဲမှာပြတ်တန်းချက်တွေလိုက်နာထားတာမရှိဘူးเนาะအဲ့ဒါကိုသူတို့လေเนาะတိုင်ချက်မိတ်ကြီးပေးတယ်ဆိုတာဘယ်နည်းဘယ်ရဲကစကန်းတစ်ခုရဲ့အသက်ဝမ်းမိုက်ဖြစ်တဲ့မြင့်စင်မှတ်တမ်းမှာလည်းပေါ်ပြထားတာသူသတိမထားမိပါဘူးလေသူရဲမှုကိုတိတ်ဆိုးကပြောတယ်အဲ့တော့တက်တီကြီးရဲ့ကြွက်ကြွက်ချင်းတွေကဝင်းစက်မမီနော်သဘာဝမကြဘူးမတင်ရှားဘူးဗျအဲ့တော့ဒီအမှုကိုနော်ဥရီနဲ့အညီတိစောက်တယ်လို့ကျွန်တော်တို့ကမခံယူဘူး28ရက်နေ့ဆွဲချက်ပြင်ပြီးမပြင်ဘူးခိုင်းပါလားမေကွာကျုပ်ပြရမယ်သူတို့ဘုံကလည်းအစီအစီရောက်ပြီးကြည့်ကြပါဦးနော်ပြန်ပါကျွန်တော်တို့ကလည်းပြန်တော့ချိန်ပါနော်ကလေးစစ်သားဘဝအကြောင်းဖြေကြားခဲ့တဲ့အောင်ကိုထွေးဟာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့ထောင်ဒဏ်နှစ်ချမှတ်ခံခဲ့ရတာဖြစ်သလိုအခုကတော့ပုံမှန်9အတွက်ထပ်မံအမှုရင်ဆိုင်နေရတာဖြစ်ပါတယ်။အမှုနဲ့ပတ်သက်ပြီးတနှစ်ကျော်ကြာစစ်ဆေးနေတဲ့အပေါ်ကလေးစစ်သားဟောင်းအောင်ကိုထွေးကအခုလိုပြောခဲ့ပါဗျာ။အောင်ကိုထွေးတနှစ်ပြည့်ရပေါ်မှာပါဗျာ။ကျွန်တော်တနှစ်ပြည့်ပြီအခုချိန်ထိအမှန်တရားမပေါ်ပေါက်သေးဘူး။ကျွန်တော်အမှန်တရားကိုလိုချင်တယ်။နော်နောက်ပေါင်းပေါင်းမနေနဲ့ထပ်ပြီးတော့တရားစွဲခံနေရတယ်။အဲဒီပေါ်မှာနိုင်ငံတော်စိုးရအနေနဲ့ပြန်ပြီးတော့ကျွန်တော်တို့အစီအစဉ်ပေးစေချင်တယ်လို့ကျွန်တော်ပြောချင်တယ်။